ကျွန်တော်ရဲ့မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟော်ရာ channel လေးကနေစိတ်ဝင်စားပွဲထူးခြားစမ်းကြယ်ကမ္မရဖီးယမန်ဇလန်ကောင်းလေးကိုတင်ဆက်ပေးဖို့ချိန်ခေါကြာရောက်လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ့်မွန်ပြည်နယ်ယတိတောင်မှာပဲရှိတဲ့ထူးဆန်းပြီးကမ္မရစံနဲ့ငပြိမကမုန်းဖင်ကိုရခဲ့ပြီးကြေမရွှေပြည့်အောင်လုပ်ပေးနိုင်သူလို့မိရတဲ့စိတ်ဝင်စားပွဲထူးခြားစမ်းကြယ်ကမ္ဘာဖြစ်ရမန်ဇလန်ကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနားဆင်အားပေးကြပါဦးခင်ဗျာတိတ်တိဝင်ငပြေမကမုံမင်းတော်တဲ့လာပြေကိုရောက်ရင်နှစ်ရက်သားလူတော့လို့ဘောင်းအောင်စင်းတို့လူကြီးတွေအလုံးများနေရတယ်လို့ကျွန်တော်တို့လူငယ်အုပ်စုကလည်းအလုပ်တွေရှုပ်ပွားနေကြပါတယ်ဝါကောင်လာပြေနေ့ကတော့ဘုန်းတော်ကြီးကြောင့်ပါနိဗ္ဗာန်တွေ့ရည်သူပြီးရွှေငွေတွေမြုံနိုင်ခြင်းကိုရည်ပေးပြီးတော့တနင်္လာပိုင်းလောင်းလူခဲ့ကြပြီဖြစ်ပါတယ်ကျွန်တော်နားလေသလိုဇီရတော်ဟောကြားသလိုပြောရရင်တော့နေဗံကိုရည်ပဲပြီးကိုနိုင်နာကိုလှူဒန်းကြတာပါပဲလူကြီးတွေကတော့ရေအုံသုံးလုံးကိုရွှေဆက်ကူငွေဆက်ကူတို့ကိုဘန်းမွင့်ဘန်းကတ်တွေညက်ပြီးတော့လှလပပကတ်ထားပြီးအဲ့ဒီဦးရမောင်ကိုနိုင်ရလူပဲဝတ္ထုတွေကိုတွားရောက်လှူဒန်းတာပါအခုတော်တဲ့ရင်လာပြနေကြတော့ကြောင်းနိုင်ကြောင်းနိုင်ကဒီဝါရီနေ့တင်မောပုံစံတွေပြုလုပ်ပြီးအလူကန်ထွက်ကြအောင်ပါ14ရက်နေ့ကလေးကတင်မောချုံနေကြပါပြီလာပညာ12နှစ်လောက်ဆိုရွာစဉ်လိုက်အလူကန်ထွက်ကြပြီးရလာတဲ့လူဝဲပစ္စည်းတွေကိုရဲရွာဖျားစီဒီမောလှူဒန်းတီလာယူကြကပျော်စရာကြီးပါအမျိုးသမီးငယ်တွေကလည်းစက်သားဆန်းပြိုလောက်ကြပြီးလာသမီးကလေးလူကြီးတွေကိုတိုက်ကြွေးကြပါတယ်နိဗ္ဗာန်လေလောက်ကြတာဘယ်ချိန်ကစားတယ်လဲဆိုတော့သိချင်လို့လူကြီးတွေကိုမေးကြည့်တော့လေတိတိကျကျမသိရပါလူကြီးတွေရေပြောစကားကကျွန်တော်တို့လူငယ်တွေပုံဝင်မကြသေးပါကြည်ပါနိဗ္ဗာန်တင်မောလို့ပြီးလူကံထွက်ကြလို့လူကြတဲ့ညတဲ့သူတွေနိဗ္ဗာန်ရောက်နိုင်ဖို့လမ်းစပေါ့ကွအဲ့ဒါကိုမကြည်နဲ့တော့ပါလူရနိုင်တာနိဗ္ဗာန်ကိုရောက်နေခဲ့ရင်ရုပ်နဲ့နာမ်ကိုခွဲခြားသိမြင်ရတဲ့ဥပဒနာတရားကိုပတ်ကြောက်အထောက်ကြရမှာလေဆရာတော်တွေဟောကြားတာကဥပဒနာတရားတော်ကိုအထောက်မှတော့နိဗ္ဗာန်ဖြစ်နေတာကိုကြားဖို့ထားတော့လူကြီးတိယူတန်တွေကိုပြောဖို့ကလည်းအခက်တော့တော်တဲ့ရင်လာပြေနိဗ္ဗာန်သင်္ဘောလုပ်ပြီးလူတန်းကြတဲ့တလီကတော့ကျွန်တော်တို့ရဲ့ဝိမင်းရဲ့တော်ရော်ဒီမာသာရှိပြီးတော့မြို့ပေါ်မှာတော့ပြုတ်လုကြတာမတွေ့ရပါဒီနိဗ္ဗာန်လေးသင်္ဘောလုပ်တာဘယ်ချိန်ကဆက်လာတယ်လဲလို့တမိုင်ကိုကြည့်လိုက်တော့ဓမ္မစရိမင်းကြီးလက်ထက်ကဆက်လာတာကိုသွားတွေ့ရပါတယ်ဓမ္မစရိမင်းကြီးလက်ထက်ဒီဟိုမောင်ရဟန်းတော်တွေသွားပြီးတော့ရေသိမ်းဝင်ကြတာအမြင်မောင်မုန်တိုင်းပြီလို့သင်္ဘောနေစီမြုပ်ခဲ့ပါတယ်ယဟန်တော်တွေနဲ့လူတွေတည်ကြည်ကြလို့ယရေယာခြေခိုင်းတဲ့အနေနဲ့ဒီမုံတိုင်းတော်မိတဲ့တော်တဲ့ရင်လာပြင်းနေမောင်သူ့နေတဲ့သူပိုင်းတဲ့နေပေဒီမောင်နေဗန်တင်မော်တွေလောက်ပြီးယရေယာခြေခိုင်းတော်ကိုသိရတော့မှစိုက်တို့ကျွန်တော်တို့လူငယ်တွေဘဝင်ကြသွားကြရပါတယ်လူကြီးတွေကပြင်မှန်တယ်လို့ကျွန်တော်တို့လူငယ်တွေကပျော်ရွှင်နေကြရပါတယ်ရက်ွက်เจ้าတဲ့တီတီကเจ้าတကာကြီးတွေနေဗန်တင်မော်ပြုလုပ်ကြပြီးတော့ရွှေပြည်သားရောင်အွန်ဘော်ဒီနေဗန်ကတို့စာရတွေကိုနာမည်ပေးကြပါလေ14ရက်နေ့ညနေပိုင်းကစပြီးနိဗ္ဗာန်လေးထွက်ဖို့သူစုနဲ့သူသူ့ရဲ့စုရဲ့နေရာမှာအတန်း70တို့ညနေကြပြီဖြစ်တယ်အမျိုးသမီးကြီးငယ်အုပ်စုတွေကစက်သားဆံပြုတ်ချက်ချက်နဲ့အလုံးရှုံနေကြသည်မှာပျော်စရာကြီးပါသူနဲ့သူစားကြနောက်ကြနဲ့တိုးရွာတလိပျော်နေကြတယ်ဆံပြုတ်ချက်တာနဲ့ကျွန်တော်တို့သင်မောလိုက်မဲ့လူငယ်တွေနဲ့လူကြီးတွေစားကြပြီးတော့ထွက်ရန်အတွက်ပြင်ဆင်ကြရပါတယ်ဟေးတင်လာနိုင်တဲ့မောင်တော်တို့စံပြိုးသိပ်မတော့ကြနဲ့နော်လမ်းမလျှောက်နိုင်ပဲနေကြအောင်ပဲဒီညတော့တင်လာနိုင်မောကျော်ပေါ့ကွာဟာဟာဘာအောင်စင်ရတင်လာနိုင်တယောက်တည်းမောမှာမဟုတ်ပါဘူးသွားကြမယ့်လူတွေအလုံးမောကြမှာပါဒါပေမဲ့ကုသိုလ်ရေးမို့မောတဲ့ပန်းနဲ့မထင်မအောင်ပါရာကောင်းကွာအလုံးမောကြမှာပါမောင်ရနော်ပေါ့အောင်စင်ကကျွန်တော်တို့နဲ့ဦးသားတည်တဲ့ဇာတ်ကနေကလိလိုက်ပြီးမေလူငယ်တွေကတင်မောလည်းရင်မောမကိုဝင်ပြောလိုက်လို့ဖောင်းစိန်ကဂျီမောလိုက်တာပေါ့ကောင်းနေပါရဲ့ဒီတခါတော့ဖောင်းစိန်ခံရပြီပေါ့ဖောင်းစိန်နဲ့ဘတ်သူတော့ကဘာမှဆက်မပြောတော့ဘဲတင်မောခိုင်မခိုင်ကိုစစ်ကြည့်နေကြပါတယ်ညကိုနိုင်ထိုးတာနဲ့ကျွန်တို့တို့ကစပြီးတော့ထွက်ကြရမှာဖြစ်ပါတယ်ကျွန်တို့တို့နိဗ္ဗာန်တင်မောကကလော်ရွာအပြန်ရွာတို့ကိုပတ်ပြီးရွာလေးလမ်းမကြီးတိုင်းရွာလူဘက်ကိုအလူကန်ထွက်ကြတယ်လက်တချောကော့တွေနှီမုံကွင်းတိုင်းရွာသည်စားတဲ့ကြီးရွာလေးကိုဖြတ်ပြီးရွာလူရွာကိုပတ်ပြီးပြန်လှည့်လာကြတော့တယ်မနက်အာယုံတက်ချိန်မှာကတော့
ဆိုတော့ပြေစံတော်ရေးတွေပေါ်မှာအယုံစွင့်ကလူကြမှာဖြစ်ပါတယ်။တင်ညာတရော်လုံးရွာတိုင်းကကိုတို့ရေးအတွက်လုံပန်းနေရလို့အေးရတော့မှာမဟုတ်ပါ။ညာဘက်ရောက်လာတဲ့ခါမှာကျွန်တော်တို့လူငယ်တွေကလူကြီးတွေဝိုင်းဖွဲ့နေတဲ့စကားဝိုင်းကိုတွားရောက်ပြီးတော့နားထောင်ဖြစ်ပါတယ်။အဲဒီမှာရခုဖို့ပြမယ်ငပြိမကမုတ်ရဲ့ဇလံကစတင်ခြင်းဖြစ်ပါတယ်။မောင်စိန်မင်းဘဦးဘာနဲ့နေတော့က ကနအီလေလေသွားရှိမှာပေါ့ကွာနော်ဟုတ်ကဲ့ဘာဘာခေါ်တော့တိုးလေးခေါ်တော့လိုက်ခဲ့ပူပါတယ်အေးကွာတညမောင်စိတ်ရဲ့အတွေ့အကြုံတစ်ခုတော့ပြောပြကွာအဖိုးတို့ဘုသူဒ္ဓစာရီတိုးတာပေါ့အဖိုးရွှေလေးကပေါအောင်စိတ်ရဲ့အတွေ့အကြုံတွေကတစ်ခုခုကိုပြောခိုင်းလာပါတယ်အဖိုးရွှေလေးရဲ့တောင်းဆိုမှုကိုပေါအောင်စိတ်ကမငြင်းနိုင်တော့ပါဟုတ်ကဲ့ပါအဖိုးကျွန်တော်နဲ့ဘာဥပါတို့ရေမြိုစေးတောင်က
ပါဘာလို့ကိုဟာတော်လေးကိုတုံလို့စီခဲ့ပါတယ်အပါဩဘာကလည်းဒီဖြစ်ပြဘုကိုဟာတော်လေးတုံလို့ခဲ့ပြီးဘယ်သူမှစိုးလွယ်လွယ်စပယ်မလုံးမိသေးဘူးစဉ်းစားချင်းချင်းပြီးစင်ကြုံတရားလေးနဲ့လောက်ကြကိုင်းကြဖို့ဆုံးမခဲ့ဘူးပါတယ်ဒီယနေ့စရာဖြစ်ကိုကြားပြီးတော့မှကျိုးလဲဘာပဲလုံးလုံးရှင်းအောင်စဉ်းစားပြီးမှလုံးဖြစ်တော်တယ်ဟေးဘောကွယ်စဉ်းစားချင်းချင်းပြီးမှလောက်ကြကိုင်းကြတော့မှမတော
ကျွန်တော်ရဲ့ချစ်သူဆီယမနင်းနေယူလာတဲ့ရမှုဘုတ်ကိုဘလို့ပလောင်ဝါပြီးတော့ဒီနေ့တစ်ခွက်ငှက်တော့ခါအောက်ပါတိုင်းပြောပြလာပါတယ်စဉ်းစားစားစားလှုပ်တင်နေပေါ်ပါနဲ့ကိုအောင်စင်းတို့နှစ်ယောက်ရေမြုံမှာရှိတဲ့စီတောင်ကိုကနာရီလက်ရန်ထွက်ခဲ့ကြတယ်စီတောင်မကုန်မတက်မီပေါ်ပါရဲ့ကျောင်းဒီပတ်တငယ်ချင်းဦးစင်တရင်တုံးနေတဲ့ရေမြုံကော်ထေဂျီဘကျောင်းကိုခဏဝင်လာခဲ့ကြပါတယ်ကျောင်းတိုင်းဆရာတော်နဲ့ပေါ်ပါတို့မောင်ကိုရင်ဝတ်ပံများဖြစ်ကြတယ်မို့လူလေလေပြောဆိုကြတယ်။ပေါင်စီတို့ရောက်ပြီးနောက်တည့်ရက်မှာကော်တိုရော်တဲ့မှာတက္ကမတယောက်ကစွန့်ကက်လူလာလောက်ပါတယ်။အလူကအလူချင်းတက္ကမကြီးရဲ့ယောက်ျားကွယ်လွန်ခြင်းငါးနှစ်ပြည့်စွန့်ကက်ခြင်းဖြစ်ပါတယ်။အမ်ဘာလို့လို့နဲ့တက္ကကြီးဦးသိန်းနဲ့ဆုံးမသွားတာငါးနှစ်တောင်ရှိသွားပြီနော်တို့ဘောရှင်။တင်မဖြစ်အားကိုသိန်းနဲ့တပည့်တော်မကြောင့်အပြစ်တင်တာလည်းဖြစ်ပြီးဆုံးမသွားတာကိုอยู่ๆไม่อยากผิดเนี่ยเรามาไม่ผิดอ่ะตะเบ็ดเรามาตาสนๆจริงๆล้มมีเองกูเต็งเนี่ยดิโลผิดซุงเนี่ยจုံยามมาไม่เข้าป่ะพี่อ่ะอะกูတော့ตะเบ็ดเราไม้มาจอกกูเต็งเนี่ยมาอยู่เลยอยู่แกอ่ะตีเลยตีแกอ่ะล่ะมุบลูลูกผิดไหนมาไม่เลยพี่อ่ะอะไรจังตะเบ็ดเรามามาตีนี่แหละอจุนี่แหละจีบยาสิตูแลกองอย่างมวยอ่ะกูยอมป่ะสิสุบิตะเบ็ดเรามาอัตชินนี่ดิวิอลูลุบตัวมาลูซုံเป็ดด่าล่ะป่ะพี่อ่ะတဘောချင်းဆိုသူမိမကြီးကငိုလဲငိုပြောလဲပြောနေလို့ဘာဝဘာနဲ့ကိုအောင်စင်းတို့မှရုပ်ရှင်ကိုတဘောတစ်ပြက်ကြီးရတယ်လို့စံတငန်းငန်းဖြစ်နေကြရပါတယ်ကိုသိန်းနဲ့ဆိုသူကဖတ်ကြောင်ယူခဲ့ရတယ်လေနောက်ဖတ်ကြောင်တည်ဆုံသွားလဲဆိုတော့ကိုအောင်စင်းတို့အလွန်သိချင်နေကြပါတယ်မောင်းနိုင်တော့လို့ဆရာတော်ကိုကိုအောင်စင်းကမိလျှောက်လိုက်ပါတယ်ဆရာတော်ဖေဟာတဘောချင်းရဲ့ယောက်ျားဦးသိန်းနဲ့ကဘာလို့ဆုံးသွားတာလဲဖေဟာတပည့်တော်တို့နားမလည်ဘူးဖြစ်နေပါတယ်ဗျာဆက်စုတယ်လို့တော့မထင်ပါနဲ့ဗျာဖြစ်နေရင်အကျောင်းဆောင်ကိုပြောပြပေးပါဗျာတက္ကဩဘာရဲ့တပည့်ကတော့တက္ကဩဘာလို့ပါပဲလားတက္ကကြီးလို့ပဲတည်ကျင်တာတွေကများနေတာကိုတမမောင်စင်းနေတည်ကျင်တာမဟုတ်ပါဘူးဦးစင်းရာတပည့်တော်လည်းတည်ကျင်နေတာပဲဗျာကဲတပည့်ရှင်တက္ကမကြီးတို့အကြောင်းကိုအစားကသာပြန်ပြောလိုက်ပါတော့တက္ကဩဘာတို့ဆရာတပည့်ကအလွင့်ကိုသိချင်နေကြတာဒီကိုဩဘာဆိုတဲ့လူကဘုန်းကြီးနဲ့ကျောင်းနေပတ်တငယ်ချင်းသူလည်းတက္ကမကြီးရဲ့ခင်မွန်းလိုပဲလောကီပညာတွေကိုလိုက်စားနေတာတင်ပါဖေဟာဆရာတော်ဖေဟာရဲ့အဲ့ဒါတွေသိချင်နေဆိုရင်တပည့်တော်မှလည်းကုတ်သိန်းတော်ရဲ့အဖြစ်ကိုအစားကနေပြန်ပြောပေးပါမယ်ဖေဟာဘာဩဘာနဲ့ကိုအောင်စင်းတို့တော်ဘွားရှင်ပြောပြတဲ့ရင်းနှင်းဆရာဇလန်းကိုရင်းတင်းတင်းနဲ့ကြာတိကြရပါတယ်အကြီးရဲ့ယူကိုသိန်းနံကိုသိန်းနံနဲ့မဖွန်ရှင်တို့နေထိုင်တဲ့ရွာကအင်ဂျင်နီယာကျော်လောက်ရှိတဲ့ရေးမြုပ်နေတဲ့ကကိုတွေ့ဆိုတဲ့ရွာကြီးတဲ့ရွာပေါ့မော်လမြိုင်မြို့ကနေရေးမြုပ်ကိုကလန်ကနေသွားမယ်ဆိုရင်ပုဂနေကြီးရွာကိုရောက်သွားပြီးအဲ့ဒီမှာတစဉ်ဆက်နေတဲ့လမိုင်းရွာကိုရောက်ပါလိမ့်မယ်လမိုင်းရွာကြီးမှာတကူကြီးစုတောင်းပြေလမိုင်းဖေးရကြီးကိုဖူးတွေ့ရပါလိမ့်မယ်လမိုင်းကနေဆက်ပြီးတော့ပါကကိုသိန်းနံတို့နေထိုင်တဲ့
ကိုတို့ကြည့်ပါကိုရောက်ရှိပါလိမ့်မယ်။မွန်တိုင်းသားတွေအများပြားနေထိုင်ကြတဲ့ယူဝမ်မှုယူသားကြပါလိမ့်။ကိုတို့ယမနေထိုင်ကြတဲ့သူတွေကလေယာဉ်လုပ်ငန်းကိုအဓိကလုပ်ကြပါလိမ့်။ကိုတိုင်းနဲ့မဖွားရှင်တို့မိဘတွေကလက်ပံရှင်တွေဖြစ်ကြပြီးငွေစင်ကလေးကကျောင်းသွားသူ၊ကစားသူနဲ့အရွယ်လေးရလာတော့သူ့ဘဝတို့တယောင်စင်းနေကြီးတွေကချစ်သူဘဝကိုရောက်ရှိခဲ့ကြပါလိမ့်။နှစ်ဖက်မိဘများကလည်းတ
နေ့စတော့လုပ်ကင်ဖို့ရွှေတစင်းသောလေကဤက20နှွားက20နဲ့လေးဆိုအိမ်ဝိုင်းမကြမ်းလက်ဖွဲ့ပြီးတော့တိုးတိမ်ခွင်နေစီပါတယ်ညကစားကကိုသိန်းနဲ့ဟောင်းချစ်တူမဖွားရှင်နဲ့ဒုဒုပေါင်းပဲကြိုးစားပြီးတော့လုပ်ကင်ပါတယ်ကိုသိန်းနဲ့ရဲ့ကြိုးစားမှုမဖွားရှင်ရဲ့စီစဉ်နေကြမှုတို့ကြောင့်9နှစ်မြောက်တွင်မှပဲလေဤက30နဲ့နှွားတရှင်ထပ်ပြီးတော့တိုးလာသလိုရွှေလိုရွှေစားနဲ့ငွေကြီးတွေလည်းစုဆောင်မိလာခဲ့တယ်ဥစ္စာပစ္စည်းတွေတိုးပေါ်လာသလိုအင်းရဲ့ဆဲလေးတွေဖြစ်ကြတဲ့သမီးတယောက်တားတယောက်လေးထွန်းကားလာခဲ့တယ်။ကိုသိန်းနဲ့ကလေယာဉ်ကိုကြိုးစားလုပ်ကင်ခဲ့တယ်လို့မတ်ဘွားရှင်ကလည်းကလေးနှယောက်ကိုထိန်းသိမ်းရင်အိမ်မှာကိုစုံစံလေးဖွင့်ကအဘိုးဝင်ငွေလေးရဖို့အတွက်ကြိုးစားလာတာကြောင့်စီးပွားရေးမှာအားကျလောက်အောင်တိုးတက်လာခဲ့တယ်။ဒီနေ့မှတော့ကိုသိန်းနဲ့မတ်ဘွားရှင်တို့ပဲကန့်ဆိုးနေတာလားကံမဲကောင်းနေတာလားတော့မသိပါဘူး။ကိုသိန်းနဲ့တယောက်တိုးတက်ထိတိုက်ပြန်မှာလူသူတော်တူပါလာခဲ့ပါတယ်။မဖို့ရင်ဒီဆရာကြီးကငါ့ရဲ့ဆရာကြီးပဲတော်တယ်မှာဆေးရွက်ဆေးဦးလေးရှာနေလို့အိမ်ကိုပင့်လာတာတို့အိမ်မှာ3-4ရက်လောက်နေထိုင်မင်းထမင်းချင်းထမင်းရင်ွေးချင်းရင်ွေးလုတ်ပေးပါကွယ်ထမင်းကတော့တတ်တက်လွတ်တနေပဲစားတယ်ညနေစာမစားဘူးဖြစ်တယ်လို့စားနေတယ်လို့ဆရာကြီးကပြောတယ်ဟာနောက်တည့်ရမနေ့ကျတော့လူသူတော်ကြီးရဲ့ညွှန်ကြားချက်ကြောင့်ခြံတော်မှာကိုသိန်းနဲ့တယောက်တက်တလုံးဆောက်လိုက်ပါတယ်နောက်တည့်ရမှာမြို့တက်ပြီးပစ္စည်းတွေတက်လာတော့ကိုမဖို့ရှင်တွေ့လိုက်ရတယ်လူနဲ့မဆိုင်နိုင်မှုဘာမှမမေးတော့ဘဲအင်းဆိုင်လို့ကတော့လုံနေလိုက်ပါတယ်တိဆောက်ပြီးတော့15ရက်လောက်နေတော့ကိုသိန်းနဲ့လေတဲကိုဆင်နေပါသေးတယ်လူသူတော်ကြီးကတော့အသေးဆောက်ထားတဲ့တဲလေးမှာအချိန်ကုန်နေပါတယ်ကိုသိန်းနဲ့လေတဲကပြန်လာတာနဲ့အဲ့ဒီတဲလေးတွေမှာပဲအချိန်ပြည့်နေပါတယ်ညာအိတ်ခန်းကြီးလည်းမဖို့ရှင်ရဲ့အေးရစီကိုမလာတော့တာမို့မဖို့ရှင်မှာမခန့်ချိမခန့်သာဖြစ်နေရှာပါတယ်နောက်ပိုင်းတော့ကိုသိန်းနဲ့တယောက်လေလေးကိုလုံးဝမစင်းတော့ပဲလူသူတော်ကြီးလိုအထက်အောက်အဖြူတွေကိုတော့ဝတ်ဆင်ပြီးတော့မဖွားရှင်နဲ့အတူမအိတ်တော့ပဲတဲလေးမှာပဲအိတ်ပါတယ်နောက်ဆုံးတော့လူသူတော်စားသလိုထမင်းစီဆန်းပြီးတော့တတ်တက်လို့သားစားပြီးတဲလေးထဲမှာတော့အချိန်ကုန်နေလို့မဖွားရှင်လည်းဆရာတော်ကိုတွားပြီးတော့တန်ရပါတယ်ဆရာတော်လိုက်လာပြီးကိုသိန်းနိုင်ကိုလာကြည့်တော့ဖိုးထိုးနေတဲ့ကိုသိန်းနိုင်ကိုတွေ့ရလို့တက်ပြင်းချပြီးပြောဆိုဆုံးမပြီးမဖွားရှင်ကိုလည်းနှစ်ယောက်ကြကောက်ရွှေပြင်းငွေပြင်းကြည်ညာနေတယ်လို့သာပြောဆိုပြီးကျောင်းကိုပြန်ကျော်သွားပါတယ်။ကိုသိန်းနဲ့လည်းအဲ့ဒီအချိန်ကစားပြီးတော့သူ့ဆရာလူသူတော်ကြီးလည်းပြန်သွားပြီးတဲ့နောက်အင်းရဲ့လုပ်ငန်းလေးကိုပြန်လှည့်မကြည့်တော့ပဲဖိုးယုံလေးမှပဲအချိန်ကုန်နေပါတယ်။ဇနီးဖြစ်သူမှဘွားရှင်မှတော့ချေရီပြိုရီဈေးတိုင်းကိုလည်းရောင်းချရာကလေးနေရာကိုလည်းကြည့်ရှုထိန်းနေရာလေယာကိုလည်းသွားပြီးတော့စီမံရတာမို့ချင်းချေလည်နေပါတယ်။ဒုက္ခတွေများလာလို့ဘွားရှင်ကကိုသိန်းနဲ့ကိုစူဆောင်းလာခဲ့တယ်။တော်တော်ဖိုးပဲယူယူယူကျင်တာယူနေတာကအကြောင်းမဟုတ်ဘူးကျုံတဲ့ကလေးတွေကရှင်းကြောင်ဒုက္ခရောက်ရတယ်ရှင်သေးရင်လည်းသေးဒါမှမဟုတ်အိမ်ကထွက်သွားခြင်းနဲ့ထွက်တော့မှတော်ဦးမယ်ဟောမဖွားရှင်ရတလောင်လေးဒေါသမကြီးပါနဲ့ကွာငါအောင်မြင်လာရင်မဖွားရှင်တို့တမ်းပြီးတွက်ပါပဲမင်းတို့လည်းငါတို့ကတိကထမများရအောင်မင်းတို့ပိုင်းတဲ့လေးတွေကငါကငါးအီကပဲပြီးပါကွာအဲ့ဒီငါးအီကတို့ကငွေပဲပြီးပါငါမင်းတို့အိမ်မော်လည်းမတတ်တော့ဘူးငါရဲ့ဖိုးယုံလေးမှပဲနေတော့မယ်ဟုတ်ပြီလားမဖွားရှင်နဲ့အမြင်ကက်တာနဲ့ဘာမှဆက်မပြောတော့ဘဲလဲငါ့ရီကတည်းကငွေပေးလိုက်ပါတယ်ကိုသိန်းနဲ့လည်းအဲ့ဒီငွေနဲ့အကြီးရထိုးရံတော့လုံမိတွေးတွေကိုဝယ်ပါတယ်တလုံးကိုရွှေကျွေးရံလေအဲ့ဒီငွေနဲ့ပဲဝယ်ရတယ်မဖွားရှင်ကိုဘာမှဘူးမကက်တော့ပါတမင်းတို့ချက်ပြီးစီတပလင်းဝယ်ထားတာနဲ့ကိုသိန်းနဲ့တမင်းစားလို့ဖြစ်ပါတယ်တစ်ခါတစ်ခါကိုသိန်းနဲ့ကအရှိရုံးမတော်တွေကိုဝင်သွားပြီဆိုရင်စိတ်ရ15ရက်ကြာတတ်တယ်သူထိုးနေတဲ့တလုံးကိုကျွေးရံအတွက်စင်းငပြေမှကမုန်းပင်ကိုရှာနေတာပဲဖြစ်ပါတယ်ငါးနှစ်ကျော်6နှစ်ကြာလာခဲ့ပြီမေတလုံးကိုရွှေ့ကျွေးလိုက်စင်းငပြေမှကမုန်းပင်ကိုရှာလိုက်နေလဲငါးအီကတော့ရလာတဲ့ငွေတွေကအခုတော့ကိုသိန်းနဲ့ဝင်နေတဲ့ဖြင်းညံတိုက်ပုံမိဘောက်ဖြင်းညံပိတ်ဖြူမိဘောက်ပရက်ဘွားတထဲသာရှိပါတော့တယ်မိဘောက်များကလည်းပြောမနိုင်တော့လို့
ယူနေပြီလို့ထင်အောင်ဆရာလေးနဲ့ကုသတော်လေးဆရာလေးသားလက်လျှော့သွားကြရပါလိမ့်ကိုသိန်းညံကတော့ဘယ်သူမှဘာမှပြန်မပြောပါသူ့ရဲ့လုပ်ကတော့လုပ်နေပါလိမ့်အသက်ဝင်နေတဲ့ငပြေမကမုံပင်စောင်းတွင်တမနာနှင်းမောနှင်းပွားတွေကတော့ကိုတို့ရကိုလွန့်ကျုံထားလို့အချမ်းပုံမဲထင်ရပေမဲ့ပင်လည်းပဲမောင်းလေပူတွေရိုက်ခတ်လာလို့ထင်တယ်လို့တော့မချမ်းလာပါမဘွားရှင်အရာကစောစောထလာပြီးထမိုးတေဘုရားဆွံ့တော်ကပ်ပြီးတော့ရောင်နေတောင်ပေါ်လာပါပြီတန်ရော်စင်မကုန်သေးလို့ကိုသိန်းတန်ရဲ့ဖိုးယုံလေးဘက်ကိုလှည့်ကြည့်လိုက်မိသေးတယ်တကားပိတ်ထားတာကိုတွေ့ရလို့အရာကမထားသေးဘူးလို့ထင်လိုက်မိပါတယ်ညနေပိုင်းဒီဖိုးယုံကပွင့်မလာလို့စိတ်ထင်သွားပြီးတော့ဖိုးယုံကိုသွားကြည့်တော့ကိုသိန်းတန်မရှိတော့ကိုတွေ့ရလို့တော်ရဲသွားပြီးဆိုတော့တည်လဲရပါတယ်ခုနှစ်ရက်ကြာမှ9နှစ်လောက်ကိုသိန်းနံပြန်ရောက်လာပါလေ။ဟေးမဖို့ရှင်ဒီမှာလာကြည့်ပါဦးကွာ။ကိုသိန်းနံ၄၅၆နှစ်လုံးရှာနေတဲ့ကမုံးမင်လေ။သူ့ကိုစင်းကပြီမှာကမုံးမင်လို့ခေါ်တယ်။ဒီပင်ရလို့ကတော့မင်းတို့သားမေးချမ်းသာပြီလို့တော့မှတ်လိုက်ပြီတော့ကွာ။မဖို့ရှင်ကအင်ကြီးလိုက်ရင်တစ်ချက်မြင့်ဆောင်ထိုးကြည့်လိုက်တယ်။တမိုက်လောက်သားရှိတဲ့အပင်ပူလေးတစ်ပင်ကိုမြင်ရပါလေ။အဲ့ဒီပင်ပူလေးမှာအယုန်နှစ်ရက်တော့ပညာထွက်နေပြီတော့ယိုယိုတိရွတ်ပုံစံမျိုးမဟုတ်ပေဟင်းချက်စားတဲ့ငပြိမပုံစံတိုင်းအယုံရောသွေးပါချွတ်ဆွတ်တူနေပြီးစူတော်အကြီးခွင်မျက်လုံးပါဇက်တွေပါငပြိမတိုင်းပဲဖြစ်ပါလေမျက်လုံးကတော့ငါမျက်လုံးတိုင်းအယောင်တွေတောက်ပါနေပါလေပါဇက်ကစိတ်လိုက်ဟားလိုက်နဲ့အသက်ရှင်နေတာကိုမဖို့ရှင်ကတန်တော်တွေ့ရပါလေကိုသိနေတော့တစ်ပင်လို့ဖွင့်မပြောရင်ငပြိမရှင်းနှကောင်ကိုဖမ်းပြီးတော့ဒုံးနဲ့ထိုးလာသလားလို့တော့ထင်ရပါလေဘာလို့လဲဆိုတော့အမိလေးကလှုပ်လိုက်ပါသေးတယ်ဟွန်းတော့စေငပြေမကမုံးမင်ဆိုတာကြီးကဟင်းချက်စားလို့ရလို့လားရတယ်ဆိုရင်လည်းရှင်းဖို့ရဲသွားပြီးတော့ကင်စားလိုက်၎င်းနေအလုံးမရှိလှုပ်ရှာပြီးတာမေမယာမေအလုတ်ကင်မေနဲ့ဖို့ရဲမှာပဲဝိဇာလိုနေတာပဲမလားကြုံမှာဖြင့်သာသမီရေအိမ်တွင်းရေစီးပွားရေးတွေနဲ့ပူနေရတာတော့မှာတော့အပူတွေမရှိဘာမရှိညာမရှိအကြီးရဲ့ယူပဲယူနေတာမလားမဖွားရှင်ကအမြင်ကကနေနင်းနေတိတိပြောလိုက်လို့ကိုသိန်းနိုင်ကဘာမှဆက်မပြောတာတော့ပဲသူရှာလာတဲ့ဈေးငပြေမကမုံးမင်လေးကိုတူတူရကိုင်းတွေ့ပြီးဖွယုံထဲကိုဝင်တော့ကထွက်မလာတော့ပါအပြိုကလေးကခဏတော့ကိုသိန်းနိုင်နှစ်ရက်လောက်ဖွယုံကထွက်မလာပဲညနေထွက်လာတော့မျက်နှာကပြုံးချို့လို့နေပါလေဖွားရှင်ဒီမှာကြည်စမ်းပါဦးဟာမဖွားရှင်ကကိုသိန်းတန်သူမနာကိုလာပြီးပြောပြီးမေမကြသလိုတစ်ဖက်ကိုလဲနေလိုက်ပါလိမ့်ခဏလေးဖြစ်ဖြစ်ကြည်စမ်းပါဦးဟာငါချောင်းနဲ့ကြောကြောပြန်မှန်းခံပြီးစင်ကြဲသွားတဲ့ကြိုးစားလောက်ဝင်လာတဲ့အောင်မြင်မှုပဲကွာမင်းမျိုးရင်မင်းသားကိုမဖို့ပေးတဲ့ပတ်စံတစ်ပြားကိုသွားတောင်းကြည့်အခုငါစကားပြောနေတာကလည်းနောက်ဆုံးပြောတော့လေးကိုမှတ်ပါနောက်လဲမင်းတို့ကိုစကားပြောတော့မှမဟုတ်တော့ဘူးငါသွားရတော့မှာကွာမသွားခင်မင်းတို့ကိုငါမစားခဲ့မလို့ဒါနောက်ဆုံးပြချင်းပဲဖွားရှင်ရနောက်ဆုံးရင်မင်းကြီးကျင်လာကြီးဆိုရင်လဲငါပြလို့မရတော့ဘူးဘာတော့ဟွခုနှစ်နှစ်နီးပါလေငါးကြီးကဖြုံးခဲ့တယ်အိမ်နောင်ရှင်ဖြစ်ပြီးတော့မင်းယောက်ျားတော်ဝင်ကိုလည်းတော်ဝင်မကြည့်တဲ့ရှင်လုတဲ့ပစ္စည်းကိုကျုပ်ဘာမှမကြည့်ချင်ဘူးဘာမှလာပြမနေနဲ့မကြည့်ချင်ဘူးဟဲ့သွားဟဲ့မဖွားရှင်ကအနေနဲ့လာလာကစုပ်နေတဲ့ဒေါသတွေအခုမှစုပ်ပြုံထွက်လာပြီးတော့အသားတွေတစ်ဆက်ဆက်တုံးလာကเออแล้วงาနောက်ဆုံးကြည့်ချင်းလို့မှတ်ဟဲ့ဝိဇာယူကြီးရဲ့ပြောလေပြောလက်ကလည်းလှည့်ပြီးတော့ကိုသိန်းနိုင်ရဲ့လက်ထက်ကပစ္စည်းလေးကိုပုတ်ချလိုက်ပါလေဟာအမလေးမဖွားရှင်ရာလုံးရပါပြီကွာမင်းနဲ့ကိုသိန်းနိုင်ရောအတန်နေတုံတုံရင်းနဲ့ဩပြီးတော့ပြုတ်ချသွားတဲ့ပစ္စည်းကိုလိုက်ဖမ်းမိမယ်မရတော့ဘဲလူလှန့်လိုက်တော့လိုက်ပြတကောင်လုံးလက်တဖောင်ကျော်တော့မှအယောင်များပြိုးပြပြဝန်းလက်နေပြီးတော့နှစ်ခေါက်သုံးခေါက်လောက်ဝဲပြန်ကပြောက်ွယ်သွားပါလေဟာသွားပါပြီမဖွားရှင်ရောကိုသိန်းနိုင်ရဲ့ဝမ်းကောင်းတန်ကြီးနဲ့ပြောလိုက်တဲ့ကိုတရွာလုံးနေနေကြားလိုက်ရပြီးတော့မိမြော်သွားပါလေကိုသိန်းနိုင်ရဲ့အော်ပြောတန်ကြီးကြောင့်လူကြီးတွေရောက်လာကောင်းမိကြမြန်ကြတယ်ကိုသိန်းနိုင်ကိုပြုစုသူကလည်းပြုစုကြနေမဖွားရှင်ပါလေမျက်နှာမကောင်းစွာနဲ့အဖြစ်ကိုပြောပြရပါလေဟမ်စင်ကျင်တုံတရားနင်းလာကြည်လားမိဖွားရှင်ရာစင်စစလုံးပါပေါ့ဟဲ့အခုတော့လွင်ကုန်ပြီပေါ့ဟဲ့မောင်သိန်းနဲ့အကြီးရထိုးနေရလဲနင်းတီတာပဲသူ့တလုံးအောင်သွားလို့နင်းကိုပြကျင်နာရင်မဆာကျင်နာရင်ကြောင့်
ตุ๊บยะจินน่ะผิดมาบ่อะกูတော့နေကမစင်မရင်လုံးလိုက်တော့မဖြစ်တဲ့နာတွေဖြစ်ကုန်ပြီပေါ့ကွယ်ကဲမောင်သိန်းနိုင်ကိုအိမ်မောပွတ်တင်ရောက်ွားရော်လေပိုင်းကဆရာကြီးဦးတန်းနိုင်ကိုသွားပြီးတော့ခေါ်ချက်စမ်းအဲ့ဒီကြောင့်များတဲ့အဘူးအောင်ထွင်းပြောလိုက်တဲ့အချိန်မှာပဲသူမင်းရဲ့နာကိုတောင်းငယ်လေးမောင်တန်းတန်းရောက်လာပြီးတော့မပီကလာပီကလာနဲ့သူ့မိကိုပြောလာပါတယ်မမေပြပြရပါလို့မြေကြီးပေါ်မှာ
ဒီတစ်ချိန်မှာပဲတတင်းစကားကိုစိုးတော်မူပါတယ်။အော်တကကြီးကိုသိန်းတယ်ကိုသိန်းတယ်။တလုံးကရွှေပြည့်တဲ့အထိတောင်ရောက်တော့ပြီကိုသိန်းကမြေမကမုန်းကိုသူ့ဘေးကရောက်ခဲ့တာပါလေ။ဒီကမုန်းမျိုးကရေမျိုးနေတဲ့ကစီတောင်မှာပဲပေါက်တတ်တာစီတောင်ဆိုတော့ကတော်တော်လူတွေမရောက်နိုင်တဲ့အဓိကရကမိရနေပြီပဲ။ဘုန်းကြီးကိုတကကြီးကိုသိန်းတယ်ကိုသိန်းတယ်။တလုံးကရွှေပြည့်တဲ့အထိတောင်ရောက်တော့ပြီကိုသိန